အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့မှာတော့ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ဒီဗီဒီယိုမှာတော့ကျွန်တော်တို့မန်းကျွမ်းစာပါ solution လုပ်ကြမယ်မန်းကျွမ်းစာပါကျွန်တော်ဒီပြီးခဲ့တဲ့ chapter မှာပြီးခဲ့တဲ့ဗီဒီယိုမှာတော့ကျွန်တော်တို့ဒီ DBMS နဲ့ပတ်သက်ပြီး database type တွေပြောခဲ့တယ်ပေါ့နော်ကျွန်တော်တို့ဒီတန်းမှာတော့ကျွန်တော်ဘာအောင်သုံးမလဲဆိုတော့မန်းကျွမ်းစာပါ community edition ကိုသုံးပါအဲ့တော့ဒီမှာမန်းကျွမ်းကိုစပြီး solution လုပ်မှာဆိုကျွန်တော်တို့ကဒီမှာ window ပေါ်မှာမန်းကျွမ်းစာပါ solution စလုပ်ပါနော်မန်းကျွမ်း SCR ပြီးရမန်းကျွမ်း server installation လုပ်မယ်math ပေါ်မှာတော့တော့ math ပေါ်မှာလည်းကျွန်တော်တို့ math ကိုယ့်ရဲ့ operating system က Windows ဆိုရင်လည်းဒီဟာလေးကိုကြည့်ပြီးတော့လုပ်လို့ရတယ်ပေါ့နော်ဒီ Windows ပေါ်မှာကျွန်တော် Azure server installation Windows OS ပေါ်မှာစပြီး installation လုပ်ကြည့်မယ်ဒါဆိုရင်လောရမယ့်ကောင်ကျွန်တော်ဒီမှာ step by step ဒီ link လေးကိုတစ်ချက်သွားလို့ရတယ်ပေါ့နော်အဲ့ဒီ link လေးကိုကျွန်တော်တစ်ချက် control A လုပ်လိုက်မယ် copy လုပ်လိုက်မယ်ကျွန်တော်ဒီ link လေးကိုကျွန်တော်ဒီမှာတစ်ချက်ဒီ control V ချလိုက်မယ် enter ခေါက်လိုက်ဒါဆိုရင် Windows 10မှာဒီကောင် step by step လုပ်ရတဲ့အကောင်လေးပေါ့နော်ဒါကတော့ installation လုပ်ရမယ် step by step အဆင့်ပေါ့ဒါပေမဲ့ဒါဆိုရင် MySQL server ကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ download အရင်သွားချရမယ် MySQL server community edition မှာအဲ့တော့ဘယ်ကိုဝင်ရမလဲဆိုတော့ကြတော့ကျွန်တော်တို့က MySQL Google ကိုအရင်တစ်ချက်သွားလိုက်အောင်နော် Google ကိုတစ်ချက်သွားလိုက်မယ်အဲ့တော့ google.com ပေါ့နော်တော့ကိုကျွန်တော်ဆက်သွားလိုက်မယ်ကိုရောက်ပြီဆိုကျွန်တော်ဘာလဲဆိုတော့MySQL download ပေါ့ MySQL COMMU community download ဆိုကျွန်တော်အပ်တာခေါ်လာဒါဆိုကျွန်တော်တို့ဒီမှာသူ့ရဲ့ official site ကတော့ dev.mysql.com ပါเนาะဒီလို Google ကိုဒီလိုမျိုးဒီ MySQL community download လို့ Google မှာတစ်ချက်ရိုက်ရှာလိုက် okay အဲ့ဆိုရင်ကျွန်တော်တို့ဒီမှာဘယ်ကောင်ဆွဲမလဲဆိုတော့ဒီတိုင်းတခါလေဒီ website တောင်းလိုက်ရတယ် dev.mysql.com ဆိုပြီးတော့သွားလိုက်ရတယ် dev.mysql.com ပေါ့ dev.mysql.com ဒီတိုင်းဝင်လိုက်ရတယ်ဗောနော် sorry ဒီကောင်မဟုတ်ကျွန်တော်တို့ dev.mysql.com ဟုတ်ပါတယ် dev.mysql.com ပေါ့အဲ့ဒီအနာခေါ်လိုက်မယ်ဒီကိုရောက်မယ်ဒါဆိုရင်ကျွန်တော်တို့ကဘယ်သူ့ကိုဆွဲမှလဲဆိုတော့ MySQL ကိုကျွန်တော်တို့က download ဆိုတဲ့ tab လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်အဲ့မှာကျွန်တော်အောက်ကိုလည်းဆွဲရမယ်ဆွဲလိုက်မယ်ဒီထဲမှာကျွန်တော်က MySQL community GPN download ဆိုဒီကောင်းလေးကိုကျွန်တော်တစ်ချက်နှိပ်ရမယ် okay အဲ့လိုရပြီဆိုကျွန်တော်ကအခုကကျွန်တော် Windows နဲ့စပြောမှာဖြစ်တဲ့အတွက် Windows ပေါ်မှာကျွန်တော် installation လုပ်ဖို့အတွက် MySQL server ကိုကျွန်တော် download လုပ်မှာဖြစ်တဲ့အတွက်ဒီမှာ MySQL community server ဆိုကျွန်တော်ဒီကောင်းနှိပ်ရမယ် okay ကောင်းတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာပေါ်လာပြီပေါ့ဒါကျွန်တော်တို့ဒီထဲမှာကိုယ့်ရဲ့ operating system ကြီးပေါ့ကိုက Windows ဆက်မှာဆိုရင် Microsoft Windows ကိုကျွန်တော်တို့ကရေးလိုက်မယ်အဲဆိုရှင်ဒီထဲမှာကျွန်တော်တို့ကဘယ် version ကိုဆွဲရမလဲဆိုကျွန်တော်တို့ကဒီပေါ့နော်map ပုံများတယ်ပေါ့436 map ရှိတဲ့ဒီကောင်ကိုကျွန်တော်တို့ download ဆွဲလိုက်ပေါ့နော်ဒီ download လေးကိုဒီ download လေးကိုနှိပ်လိုက်မယ် download ကိုနှိပ်တဲ့အခါမှာသူကဒီ user login တောင်းတယ်ဒါပေမဲ့မတောင်းတော့ဘဲကျွန်တော် no down လေးကိုနှိပ်လိုက်ပေါ့ no down နှိပ်လိုက်ပြီဆိုတော့ကျွန်တော်တို့က download ဆွဲသွားလိုက်မယ်ဟုတ်နော်download ဆွဲလိုက်မယ်အဲဆိုရင်download ဆွဲပြီဆိုတော့ကျွန်တော် installation လုပ်ရမယ့်အဆင့်ကိုကျွန်တော်တို့ကဘယ်မှာပြောထားလဲဆိုတော့ဒီမှာဒီ link လေးမှာကျွန်တော်တွားကြည့်လို့ရတယ်ဘယ်လိုမျိုး installation step by step လုပ်မယ်ဆိုတော့ကျွန်တော်တစ်ချက်ပြလိုက်မယ်အဲဒါ download ဆွဲပြီးသားဆိုရင်ကျွန်တော်တို့ကကိုယ်ဆက်ထဲမှာ C ဆိုလဲ C D ဆိုလဲ D ဆိုရောက်လာမှာပေါ့နော်အဲ့ဒါပြီးဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့ကျွန်တော်တို့ကခုနကကျွန်တော်ပြလိုက်တဲ့ဒီ link လေးကို control V ချလိုက်မယ်အဲကျွန်တော်ဒီမှာဆက်အောင်ဆိုတော့ကျွန်တော်တို့က Windows 10ပေါ်မှာ installation လုပ်ပြအောင်နော်ပထမဆုံးကျွန်တော်တို့ကကို official site မှာသွားပြီး download ဆွဲပြီးဆိုရင်ကျွန်တော်ဒီ download ဆွဲပေါ့နော်ဒါဆိုရင်သူကကိုယ်ဆက်ထဲမှာရောက်လာတယ်မှာ no down နှိပ်လိုက်လို့သူပြောတယ် okay no down နှိပ်လိုက်ပါhello ဟုတ်ကဲ့ပါကျွန်တော်တို့ဒီမှာ MySQL server installation လုပ်တဲ့ကောင်ကိုကျွန်တော်တို့ဒီမှာတစ်ချက်ဒီမှာ link ကဒီ link ကဘိုးအဆင်ပြေတယ်ကျွန်တော် link 3ခုပေးထားရပါတော့ဒီထဲကတစ်ခုခုကိုကျွန်တော်တို့သုံးပေါ့နော်ဒီထဲက link တစ်ခုကိုကျွန်တော်တို့သုံးပေါ့နော်ဒီ link ကိုသုံးလို့ရတယ်ကျွန်တော်ဒီမှာဒီ slide ထဲမှာကျွန်တော်တစ်ချက်ထည့်ပေးလိုက်ပါနော်ဒီ slide ကလည်းကျွန်တော်တို့ group ထဲမှာထည့်ပေးမှာဖြစ်တဲ့အတွက်ဒီ link နဲ့တစ်ခုခုသုံးပေါ့နော်ဒီ link ကိုသုံးလို့ရတယ်ကျွန်တော်တို့ပထမဆုံးဒီ link နဲ့တစ်ချက်ပြလိုက်မယ်ကျွန်တော်ဒီ link လေးကို copy ကူးလိုက်ပါ control C အဲ့ပြီးတော့ကျွန်တော်တို့ဒီမှာ
ကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့ဒီမှာ paste ချက်ချလိုက်ပါနော်တော့မcontrol ကိုချလိုက်ပါအဲဆိုဒီမှာMySQL server ကိုဘယ်လိုမျိုး window မှာဘယ်လိုမျိုး installation လုပ်ရမလဲဆိုတော့ချက်ပြထားတယ်အခုတော့download ဆွဲမဲ့ link ကိုတစ်ချက်ဆွဲပြီးဆိုလို့ရှိရင်ကိုယ်စတဲ့မှာရောက်လိုက်ဆိုရင် file ကိုကျွန်တော်ကဘယ်လိုဆိုတော့ debugging ထည့်လိုက်မယ်ဆိုလို့ရှိရင်အခုလိုပုံလေးတက်လာနေမယ်ဒီထဲမှာကျွန်တော်တို့ကဒီကိုယ်ဆက်မှာဒီ MySQL server နဲ့ပတ်သက်တဲ့ feature တွေအကုန်လုံးသုံးမှာဖြစ်တော့ကျွန်တော်တို့ all ကိုတစ်ချက်ရွေးလိုက်မှာပေါ့နော်ရွေးပြီးဆိုရင်ကျွန်တော်တို့က next ကိုနှိပ်လိုက်မယ် next ဆိုရင်ကျွန်တော်တို့ကဒီလိုတဲ့ file တွေတော့ manually မရှိခဲ့ဘူးဆိုလို့ကျွန်တော်တို့ကဒီ file နဲ့ file ဆိုတော့ download ဆက်တာမယ်ဆိုတော့ပြောတယ်အဲ့ဒါပြီးဆိုကျွန်တော်တို့က next ကိုနှိပ်လိုက်ပါဒါဆိုဒီကောင်းတော့ကျွန်တော် yes ကိုပေးလိုက်ရမယ် yes ကိုပေးကျွန်တော်ကဒီ feature တွေအားလုံးပါလာမယ်ပေါ့ဒါဆိုရင်ကျွန်တော်တို့က eligible နှိပ်လိုက်မယ်ဒါဆိုရင်ဒီစင်လေးမှာတော့လည်းကြာရပါတော့ဒီစင်လေးပြီးတော့ဆိုရင်ကျွန်တော်တို့က manual server ပြီးသွားပြီအဲ့ဒါပြီးဆိုတော့ကျွန်တော်ဘာလုပ်ရလဲဆိုတော့ဒါဆိုရှင်ဒီမှာ installation လုပ်နေတယ်အဲ့ဒါပြီးကျွန်တော်ဒီမှာခဏစောင့်မယ်အဲ့ဒါပြီးဆိုကျွန်တော်တို့ကဒီမှာ next ကိုထည့်တဲ့အခါမှာဒီကောင်ပြီးတော့ဆိုကျွန်တော်တို့ဘာလို့ဆိုဒီမှာဒီ H ရဲ့ high availability ရဖို့တော့သူကဒီ configure လုပ်တဲ့ဟာလေးပါရပါလား next ပဲနှိပ်လိုက်အောင်မယ်အားလုံးကလေအဲ့ဒါပဲဒီမှာသူ့ရဲ့ဒီ developer computer ဆိုကျွန်တော်တို့ချက်ရွေးပြလိုက်မယ်အဲ့ဒါပြီးဆိုကျွန်တော်တို့ဒီမှာပေါ်နံပါတ်ဒါတော့အသေးပါကျွန်တော်သူက3306ပေးထားလိုက်ပဲဒါဒီ MySQL ထွက်မဲ့ TCP ပေါ့ပေါ့နော်ဒီကောင် network ဝါဖြတ်သွားမှာ TCP ပေါ့ရှိမယ်အဲ့ဒါပဲဒီကောင်နဲ့ next ပဲနှိပ်လိုက်ပါအဲ့ဒါပဲဒီနေရာမှာကျွန်တော် password ပေါ့ဒီ password ကတော့ကျွန်တော်ကိုယ်အဆင်ပြေနေတာထားလိုက်ပါနော်ကျွန်တော်ကတော့ဒီမှာ password ကိုuser name ကို root လို့ထားလိုက်ပြီးတော့ဒါ user name ပေးစရာမလိုပါဘူး user က automatic root ထားရင်တော့ကျွန်တော် password ကတော့ root edit နဲ့တုံးလို့ပေးလိုက်တယ်အားလုံးကလည်းဒီမှာဒီနေရာမှာဒီ root edit နဲ့တုံးလို့ password ကိုပေးလိုက်ပါတော့ root လို့ထားလိုက်ရတယ်အဲ့ဒါပြီးရင်ကျွန်တော်တို့ကကြတော့ဒီမှာဒီကောင်မနှိပ်လည်းရတယ်ဒီကောင်မနှိပ်ဘဲနဲ့ကျွန်တော်နှိပ်သွားလိုက်လည်းရတယ်ဒီကောင်မနှိပ်လည်းရတယ်ပေါ့နော်အဲ့တော့နှိပ်သွားလိုက်ပါအဲ့ပြီးတော့ကျွန်တော်တို့ကဗာလဲဆိုတော့ကြတော့ဒီမှာကိုယ့်ရဲ့သက်ဆိုင်ရာဒီနာမည်တွေပေါ်လာတယ်ပေါ့ဒါ MySQL server ကတခါတည်း Windows server မှာတခါတည်း configure လုပ်သွားမယ်နောက်ကြတော့ခါတည်း MySQL start လုပ်မယ်ဆိုတော့ manual လေးတွေရှိမယ်အဲ့ဒါပဲကျွန်တော်တို့ကnext ကိုနဲ့ဒီစနစ်ဆောင်လိုက်ပေါ့ဒီကောင်လေးပြီးပြီဆိုတာနဲ့ကျွန်တော်တို့ setting မှာပြီးပြီဆိုတာနဲ့ကျွန်တော်တို့ကဒီ connect set ဖြစ်သွားမယ်အဲ့မှာခုနကိုရသေးတဲ့ password ကိုသွင်းခဲ့တဲ့ password ပြန်ထည့်ပေါ့အဲ့ဒါပဲဒီမှာကျွန်တော်က user name က root ဖြစ်တဲ့အတွက် root လို့ထားလိုက်မယ်အဲ့ဒါပဲ password ကိုထည့်လိုက်မယ်အဲ့ဒါပဲ next ဒီကျ okay နှိပ်ကြည့်လိုက်ပေါ့ okay နှိပ်လို့ set ဖြစ်တယ်ဆိုလို့ရှိရင် connect ဒီလိုမျိုး connect set လို့ message လေးပေါ်မယ်အဲ့ကောင်ပေါ်ပြီဆိုတော့ကျွန်တော်က next ကိုနှိပ်လိုက်မယ်ဒါဆိုရင်MySQL server installation ကကိုဆက်မှာပြီးသွားပြီပေါ့နော်ဒါဆိုကျွန်တော်တို့ကအဲ့လိုမျိုး MySQL server ကိုဆက်တွေမှာ installation ရောက်သွားပြီဆိုကျွန်တော်တို့ကရောက်မရောက်ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒီ link ကိုကြည့်လို့ရတယ်လို့နောက်ထပ်ကျွန်တော်ရဲ့ဒီထဲမှာဒီ link နဲ့တစ်ခုခုသုံးပေါ့နော်ဒီ link ကိုကြည့်လိုက်ရတယ်ဒီ link နဲ့တစ်ခုခုကြည့်လိုက်လည်းရပါတယ်link တစ်ခုအဆင်ပြေတစ်ခုအဆင်ပြေအောင်လို့ကျွန်တော်က link ကိုသုံးခုထည့်လိုက်ခြင်းဖြစ်ပါတယ်ဒီမှာကြည့်လိုက်ရပါတယ်အဲ့လိုရှိရင်လည်းဒီမှာ MySQL installation လုပ်ပုံလုံးတဲ့အဆင့်တွေကိုဒီမှာပြပြထားရပါတော့ဒီကောင်ကတော့ဒီ website ကတော့နည်းနည်းလေးတယ်ဗျအားကြောင့်မလို့ဒီ website ကသိအဆင်မပြေဘူးဖြစ်နေတယ်ကျွန်တော်တို့ကအဲ့ဆိုရင်ကျွန်တော်တို့ကဒီကောင်ကိုကြည့်လိုက်ပါနော်ဒီနံပါတ်3ကိုကြည့်လိုက်ပါနော်အဲ့တော့တစ်ကဲ3ရဲ့တစ်ချက်ကြည့်လိုက်ပါနံပါတ်3မှာဆိုလို့ရှိရင်လည်း control ကိုချလိုက်မယ် MySQL studio.org မှာဒီမှာဆိုရှင်လည်း MySQL server solution လုံးပုံလုံးတွေကိုတော့တစ်ချက်ချင်းပြထားတယ်အဲ့ဒီမှာ next ကိုနှိပ်လိုက်တယ်အဓိကတော့ user name password ပေးတဲ့နေရာမှာတတိထားဖို့ပေါ့နော်အဲ့ password ကကျွန်တော်ပြန်သုံးမှာဆိုတော့လေအဲ့ကောင်တစ်ချက်ရှိမယ် full ပဲပေးလိုက်ရမယ်အဲ့ဒါပဲ next ကိုနှိပ်လိုက်မယ်ဒီမှာခဏစောင့်မယ်အဲ့ပဲပေါ်နံပါတ်က3306စစ်ထားမယ်ဒီမှာ user name က user က root ပေါ့နော် root user တော့ password ထားနေတာဖြစ်တဲ့ကိုယ် password ထားလိုက်ပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တို့က next ပဲအားလုံးက next ပဲခေရပဲကျွန်တော်တို့ကပြီးသွားပြီပေါ့ဒါဆိုလို့ကျွန်တော်တို့ကဒီ MySQL server ကိုဆက်တယ်မှာရောက်သွားတယ်ဒါဆိုရှင် MySQL server ကိုဆက်တယ်ရောက်သွားပြီဆိုရင်ကျွန်တော်တို့ကိုဆက်မှာတကယ်ဆက်ဖြစ်မဖြစ်ကျွန်တော်တို့တစ်ချက်တော့ဝင်ကြည့်အောင်ပေါ့နော်ဟိုဒီ MySQL server ဆက်လို့ရမယ်ကျွန်တော်တို့စမ်းကြည့်ကြရပါတော့အဲ့တော့ကျွန်တော်တို့ installation လုပ်ပြီဆိုတာနဲ့sorry ဒီကောင်ကကျွန်တော်တို့က window မှာတော့လောက်သွားပြီကိုကွန်ပျူတာ Mac ဆိုလို့ရှိရင်တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ Mac မှာဘယ်လိုလုပ်မလဲဆိုတော့ link လေးကိုကျွန်တော်တစ်ချက်ပြလိုက်မယ်Mac မှာတစ်ချက်ဘယ်လိုလုပ်မလဲကျွန်တော် slide တစ်ချက်သွားလိုက်မယ် slide ထဲမှာအခုက window ပေါ်မှာလောက်တာအဲ့လိုပုံမှန်နဲ့ကျွန်တော်တို့က Mac ပေါ်မှာလုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဘယ်အဆင့်တွေလုပ်ရမလဲဆိုတော့ဒီမှာ Mac ပေါ်လုပ်မယ်ဆိုဒီအဆင့်တွေတော့ကြည့်လို့ရရနော်အဲ့တော့ဒီကောင်လေးကိုကျွန်တော်ဒီ link လေးကို control C လုပ်လိုက်မယ် control A control C အဲ့မှာကျွန်တော်တို့ဒီမှာ browser မှာကျွန်တော်တစ်ချက်တင်လိုက်ရပါတော့ okay အဲ့ control ချလိုက်မယ်ဒါကတော့ Mac မှာ installation လုပ်ဖို့လုံးလေးပေါ့နော် Mac မှာ installation လုပ်မယ်ဆိုလို့ရှိရင်ပုံမှန်တိုင်းပဲကျွန်တော်တို့ MySQL server ကိုကျွန်တော်တို့ပထမဆုံးက download တော့ဆက်ရမယ် download ဆွဲပြီးပြီဆိုတော့မှကျွန်တော်တို့အဲ့ download ဆွဲပြီးသားကလည်းခုနက dat.mysql.com မှာဝင်ရမှာပဲเนาะ
that.management.com ဝင်လိုက်မယ်အဲ့ပြီးဆိုကျွန်တော်တို့က download ကိုပဲနှိပ်ရမယ် download ကိုနှိပ်လိုက်ပါအဲ့ပြီးဆိုရှင်ဟိုအောက်လေးကိုနည်းနည်းဆွဲလိုက်ပါ download ဆွဲလိုက်မယ် okay ဒီကောင်ဆွဲပြီးဆိုတော့ခုနအတိုင်းပဲကျွန်တော်တို့က management community server ကိုတစ်ချက်နှိပ်ရမယ်သူကကျွန်တော်တို့က window ကျွန်တော် mac ဆက်မှာဖြစ်တဲ့ mac ဆိုတစ်ချက်နှိပ်လိုက်မယ် mac ကိုနှိပ်လိုက်မယ်အဲ့ဒါပြင်ကျွန်တော်တို့ဒီမှာ mac os ဆိုတာကိုကွန်ပျူတာအတွက်အဆင်ပြေမဲ့ဟာယူလိုက်ပါတော့ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်က download ဆွဲလိုက်မယ်ပေါ့နော်ဒီကောင်အောင်တစ်ချက် download ဆွဲလိုက်ပါနော် DMG file ယူလိုက်ရပါတော့ကျွန်တော်ဒီမှာဒီ file ကိုယူလိုက်မယ်ဟုတ်ကဲ့နော် okay အဲ့ဒါပြင်ကျွန်တော်ကိုယ်ကတည်းက note တန်ကိုနှိပ်လိုက်ပါနော်အဲ့လိုပြီးပြီဆိုတာနဲ့ဘယ်ဆင့်လောက်အောင်လဲဆိုဒီမှာ download လုပ်ပုံလုပ်နေရကို file ထဲမှာဒီ file လေးရောက်လာဆိုလို့ကျွန်တော်တို့ကဒီကောင်လုံးနှိပ်လိုက်ပါဒါဆိုရင် next ပဲဒီကောင်ကဒီကွန်ပျူတာရဲ့ဒီ password ကွန်ပျူတာ password ပါတော့ဒီမှာကျွန်တော် root user အတွက်ကျွန်တော် root 1.3.5ထည့်လိုက်ပဲအဲ့ဒါပြင် next ပဲအဲ့ဒါပြင်ကိုယ်ဆက်ထဲမှာရောက်လာပါတော့အဲ့လိုလုပ်ပြီးတဲ့အခါမှာကျွန်တော်တို့ကတကယ်ကိုယ်ဆက်ထဲမှာရောက်ကဘယ်မှာသိလိုက်ဆိုကြတော့ဒီ setting ကိုသွားလိုက်ပါတော့ system preference ကိုသွားလိုက်ပါတော့အဲ့တော့ကွန်ပျူတာ system preference ကိုသွားလိုက်သွားပြီးဆိုကျွန်တော်တို့ဒီမှာဒီ icon လေးပေါ်လာနိုင်မယ် manager server မရှိရင်တော့ဒီနားမှာဘာမှ icon မရှိဘူးဒီကောင်လေးပေါ်လာနိုင်မယ်သူကစမ်းအောင်ဆို installation လုပ်ပြီးတဲ့အခါမှာသူက start ဖြစ်မယ်လို့အဲ့ဆိုကျွန်တော်ဒီနားမှာဒီ button လေးကိုနှိပ်ပြီးတော့ start ကိုနှိပ်လိုက်ရမယ် okay ဒါဆိုရင် manager server ရောက်လာပြီပေါ့နော်ဒါဆိုရင်ကိုယ်ဆက်ထဲမှာ manager server installation successful ကိုကျွန်တော်တို့တစ်ချက်ဝင်ကြည့်ကြမယ်အဲ့တော့ map မှာတစ်ချက်အရင်ဝင်ကြည့်တာကိုပြလိုက်မယ် map မှာဆိုကျွန်တော်တို့ကဒီ terminal ကိုအရင်ဖွင့်ပါတော့ termi terminal ကိုကျွန်တော်ဖွင့်လိုက်မယ် terminal ဖွင့်လိုက်မယ် terminal ဖွင့်ပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒါဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကဒီ terminal မှာကျွန်တော်တို့က sudo လို့နော် sudo mysql and that user လို့ပြီးတော့ out တွေလို့ user လို့ password တော့ tab ပြီးဆိုပြီးတော့မထည့်သေးဘူးဒီနေရာမှာ password ကအခုတောင်းတဲ့ password ဒီ computer ရဲ့ window log ဒီ operating system ရဲ့ password ကိုတောင်းတာပါအဲ့တော့ကျွန်တော် password ကိုထည့်လိုက်တယ်ဒီ window တဲ့ဒီအခု enter password ဆိုတော့ကျွန်တော်သွင်းခဲ့တဲ့ MySQL server သွင်းခဲ့တဲ့ root password ကိုတောင်းတာအဲ့ကောင်ကျတော့ root ဒီ root 1.3ဆိုတော့ကျွန်တော်ထည့်လိုက်ဒါဆိုရင်ဒီလိုပုံစံရောက်နေမယ်MySQL ဆိုပြီးတော့ဒီလိုပုံစံလေးရောက်ပြီဆိုရင်ကျွန်တော်တို့က MySQL ကိုဆက်တယ်မှာဒီဟောပေါ့ဒီရောက်လာပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကdatabase တွေကျင်းတာဖြစ်တဲ့ show database show database တွေရှင်းလိုက်မယ်ဒါဆိုရင်ကိုဆက်တယ်မှာကျွန်တော်ဆက်တယ်မှာတွန်းထားတဲ့ database တွေတွေ့ပြီပေါ့နော်ဒါကတော့ဟို mass မှာဝင်တဲ့ဟာပေါ့နော်window မှာကျွန်တော်တို့ set လုပ်မယ်ဆိုလို့ရှိရင်တော့ဘယ်လိုမလဲဆိုတော့ဒီ all program ကိုသွားအောင်ပေါ့နော်အဲ့တော့all program နှိပ်လိုက်ပါ all program နဲ့ပြီးပြီဆိုကျွန်တော်တို့က MySQL command line client လို့ကျွန်တော်ရိုက်ရှာလိုက်အောင်နော်အဲ့တော့ဒီမှာကျွန်တော်က map ဖြစ်နေတဲ့အတွက်ကျွန်တော် mass operation ဖြစ်နေတဲ့ window နဲ့ပြပေးမယ်ပေါ့နော်တခြား window platform ပြရကြတော့ set MySQL စင်လာရက်ဒီ client in window ပေါ့နော် window မှာကျွန်တော်ဘယ်လိုမျိုးအဆက်လုပ်မယ်ဆိုတော့ကျွန်တော်ကဒီ MySQL installation လုပ်ပြီးဆိုတော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ all program ကိုကျွန်တော်တစ်ချက်နဲ့ all program နှိပ်ပြီးဆိုတော့ကျွန်တော်တို့ကဘာလဲဆိုတော့ကျတော့ကိုယ်ကွန်ပျူတာထဲမှာကျွန်တော်တို့ရောက်လာပြီပေါ့နော်အဲ့ဒီတော့ဒီမှာတစ်ချက်ကြည့်လိုက်မယ်အပြင်ကျွန်တော်ဒီမှာ MySQL ကိုကျွန်တော်တို့ကဒီ command line နဲ့ interface လုပ်တာပေါ့နော်တကယ်တမ်းတော့ဟို start ဆိုပြီးကျွန်တော် all program နှိပ်လိုက်ဒီမှာ CMD တစ်ချက်နဲ့တော့ CMD မှာကျွန်တော်တို့ကကိုယ့်ရဲ့ MySQL ဟိုဒီ server ကို start လုပ်တယ်ပေါ့နော် okay အဲ့ပြီးဆိုကျွန်တော်တို့ကတကယ်တမ်းတော့ start ဆို all program ကိုနှိပ်လိုက်ပေါ့နော် all program နှိပ်ပြီးဆိုရင်တော့အဲ့မှာ MySQL client လို့ရိုက်လိုက်မယ်ဆိုရှင်အဲ့မှာပေါ်လာတယ်အဲ့လိုပေါ်လာတဲ့အခါမှာသူ password တောင်းလိုက်မယ်အဲ့ password ကိုရိုက်ထည့်လိုက်လိုက်ပြီဆိုရင်ကျွန်တော်တို့ကခုနကျွန်တော်ပြောတဲ့ဒီ command line တစ်ချက်ဆက်လိုက်ပေါ့နော်ဒီဒါအခုလိုမျိုး MySQL ဆိုတဲ့ဒီလိုမျိုး note လေးနဲ့ပေါ်လိုက်ဆိုရင်ကျွန်တော်တို့က MySQL ကကိုဆက်တယ်မှာ ready ဖြစ်နေပြီပေါ့နော် okay အဲ့ဆိုရင်ကျွန်တော်တို့ခက်ခဲရှိရဆိုရင်ကျွန်တော်တို့အသေးစိတ်တော့ပြန်ကြည့်ပေးပါပါနော် okay အဲ့ဆိုရင်တော့ဒီနေ့ဒီ chapter ကတော့ဒီနေ့ဘယ်လိုတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်နောက်ဘယ်လိုတွေမှာဆက်လက်တွေ့ကြတာပေါ့ဗျာ